ချိုရဲ့မျက်နှာအမြဲတမ်းပြုံးနေတာအကျင့်ပါနေတာဘလို့အခြေအနေမျိုးမှာပဲဖြစ်အမြဲတမ်းပြုံးနေနိုင်အောင်ကြိုးစားပါမိုနာလီဇာပြုံးနေမို့ချစ်တဲ့ဆိုကပါချောအောင်ကပြမယ်ပြုံးချိုကုန်လူရိချစ်ကဖို့ကျွန်တော်ပြုံးငါချိုပရိသတ်ချစ်တဲ့မင်းသားလေးပြုံးချိုဟာနေပြုံးချိုအကျုံးနဲ့နင်းစီမင်းတညာလုံးတူတူအိတ်နေတာပါဟာပြုံးချိုနင်ဒီလောက်ပြောနေတယ်နင်နဲ့ငါနဲ့ဘာမှမဖြစ်ဘူးဆိုတဲ့ကိစ္စကိုနင်ကရှင်းတိုင်းနေလေနင်ဘာပြောနေလဲအော်ဖြစ်လားမဖြစ်လားဆိုတော့မသိကြလို့ဟာတလောက်တော့ပြောနေဟာဟဲ့နှင်းစီမေနင်ဘလို့ဖြစ်နေတာလဲနင်ရှာရှည်မနေနဲ့ပြုံးချိုပဲယူရမယ်နင်းစီမှာရှိတဲ့ကိုဝင်ကကိုပြုံးချိုနဲ့ရတာမဟုတ်ဘူးနင်မျက်နှာဝင်းအကြောက်သိတယ်နော်အေးသိတယ်နင်တို့တစ်စလုံးအော်ကျော်လန်ဆိုတာသိတယ်ငါအားကိုးရမယ်ငါရဲ့လက်ထောက်ဘယ်သူရှိလဲငါတော့ငွေပုံကြီးတွေ့ပြီးတော့ခွကြုံမသွားနိုင်ဘူးအဲ့ဒါငွေပုံမဟုတ်ဘူးနော်အဲ့ဒါပြဿနာတွေပြဿနာငါတို့အားလုံးအတွက်နောက်ဆုံးတစ်ခေါက်ပါဒီတစ်ခေါက်ပဲနော်ဒီတစ်ပွဲပြီးရင်တော့ကျုပ်ဒီလုံးနဲ့ပတ်သက်တာဘာတစ်ခုမှမလုပ်ချင်တော့ဘူးဗျာကျွန်တော်ဘဝတစ်ချောင်းလို့လူတွေခိုင်းတာကိုကျွန်တော်လုပ်ခဲ့တယ်လူတွေအားလုံးစိတ်ချမ်းသာအောင်လို့ကျွန်တော်ထားခဲ့တယ်ဒါပေမဲ့ပြုံးချိုမိုနာလီဇာထက်တာတယ်မောင်နာလီဇာအပြုံးမျိုးနဲ့ရှင်ဆိုင်သွားပါမယ်ပြုံးချိုရဲ့ပြုံးချိုရွှေမင်းသားလေးပြုံးချို